PC ပဲအရန် EC တယ်သူကလေ EC လုံးလို့ခံနေရပါစကားမပြောလို့အဲ့အရန်သဘောကောင်းတယ်သူအမှန်မသိရင်သူကခြေတယ်လို့လို့ဖြစ်နေတာမဲ့သဘောကောင်းတယ်အရန်သဘောကောင်းတယ်ကိုနေတို့မျိုးသမီးရောကိုနေတို့ရောစိတ်ထားပြေးကြတယ်အရန်သဘောကောင်းအမလေးကကိုထက်တော်ငယ်တာပေါ့နော်ဒါပေမဲ့ဟိုငယ်နေဆိုမဲ့သူရင်းကြက်ကြက်နဲ့အကိုနီတိုးပေါ်လဲသူ supporting အပြည့်ပေးနိုင်တယ်ဂျူလည်းပဲဝမ်းသာပါတယ်နောက်ဆိုဒီလိုမျိုးတကယ်စိတ်ထားကောင်းတဲ့သူတွေနဲ့တွေ့ကြုံပတ်သက်ခွင့်ရတာပေါ့နော်ဟုတ်ဒီကနကူရအောင်မှပြန်ခေါ်နေကြလားဗျာကျွန်တော်အဲဟာမင်းပုံစံကြီးကဟာအင်ချိုလိုက်နိုးကြီးစူစူဘိုက်ကြီးပူပူနေတယ်မင်းလူမိုက်တိုင်းကောင်းဆောင်ကြီးလိုလိုပါအဲလုံးမယ်အဲ့လိုပြောနေကြတာပါဗျာတကယ်ခေါ်တော့လေဟိုကိုကငကိုလေးကဒီတစ်ဖက်မှာစီးပွားရေးဘက်ကိုလှည့်ပြီးတော့ဟိုတစ်ဖက်မှာစီးပွားရေးအခြေခံအောင်စူးစမ်းနေတာဆိုပေမဲ့လည်းတစ်ဖက်မှာလည်းဟိုကယူနေသေးတာဟုတ်ကျွန်တော်ကတောက်လျှောက်ဟိုအိုမတိမချင်းရိုက်သွားမယ်လို့စိတ်ကူးထားတာပဲ။အဲ့လိုမျိုးဆိုတော့ခေါ်ရင်တော့လည်းရိုက်ဖြစ်မှာပါ။ဟုတ်ဒါပေမဲ့အခုနောက်ပိုင်းတော့ကျွန်တော်ကခုကအရင်လို main ဆိုတာတက်ကိုကျွန်တော်အဲ့လို supporting role ကိုပို့ပြီးတော့သဘောကျတယ်။အဲ့လိုခုကကိုနေတိုးနဲ့ရိုက်တဲ့ကံကိုဘန်နောက်မှာတစ်ချက်သွားရိုက်ဖို့ရှိရပါတော့နော်။အဲအဲ့ဟာလေးကိုခုအချိန်တစ်ချက်ပြန်ဆောင်ရပါဘူး။သွားမဲ့ရက်ကလေးနဲ့ဝေးသေးတော့ဟောကဗမာနိုင်ငံအစင်းနေတော့ပြီးသွားပြီပေါ့။အဲ့ဘန်နောက်ကဆင်းလေးတွေကြံသေးတာပေါ့အဲ့ဒါပြီးရင်လည်းနောက်ထပ်ဇကားရီတော့လည်းကလန်ထားရီတော့ရှိရပါဘူးဟုတ်ဇလန်တွဲတစ်ခုတော့ရှိရပါဘူးဟိုကိုနေတိုးနဲ့ဟာတော့ပြောပြလို့ရတဲ့လောက်ကိုပြောပြရမယ်ဆိုရင်ပေါ့နော်ဟိုတောင်လေးတယောက်အဲ့လိုမိသားစုနဲ့အိမ်တိုင်ပိုင်ဆိုင်ခြင်းလို့နိုင်ငံသားမှသွားပြီးရောရုံးကန်ရတဲ့ကျောင်းဒရမာလေးပါပဲအဲ့အဲ့လိုမျိုးအဲ့ဒါလည်းကိုတိုင်တာအဲ့ဒါလည်းတကယ်ဖြစ်ပြတ်ပါမဲတိုင်းရအများကြီးတော့ပြောလို့မရတော့ဘူးတိုက်ကမဟုတ်ဘူးလေဘာဖြစ်လို့လဲဆိုတော့အများတိုက်ကဖြစ်နေတဲ့ဟာဆိုတော့တကယ်အပြင်မှာအဲ့ဘန်ကောက်ကမဟာချိုင်းမှာအလုလုခဲ့တဲ့မြန်မာကောင်လေးတယောက်ရဲ့နေရာမှာကိုနေတူကလောက်တာဘူးအဲ့လိုဆိုတော့အားကြောင့်မလို့ဟိုထွက်မှာပဲကျင်ပို့ပြီးတော့ကောင်းကျွန်တော်ကတော့သူ့ကိုအမြဲတမ်းတနာပြီးတော့ကူညီပေးနေတဲ့လူတယောက်ပေါ့နော်ကျွန်တော်ကဘန်ကောက်မှာရောက်နေတာကြာပြီ6နှစ်လောက်စောတယ်သူရောဆရာကြီးပေါ့နော်အဲ့လိုမျိုးပါPC ပဲအရန် EC တယ်အကူကလေ EC လုံးလို့ခံနေရပါစကားမပြောလို့အရန်သဘောကောင်းတယ်သူအမှန်မှန်မသိရင်သူကခြေတယ်လို့လို့ဖြစ်နေတာမဲ့သဘောကောင်းတယ်ညင်းသဘောကောင်းတယ်ကိုနေတို့အမျိုးသမီးရောကိုနေတို့ရောစိတ်ထားပြေးကြတယ်အရန်သဘောကောင်းသူကအရန် A လုံးလို့ဒါမသိရင်ခြေတယ်လို့ထင်ရတာပါလေလိုက်ပြီးရရှင်တိုင်းသွားတယ်ပြီးတော့မဟုတ်ဘူးလားလေကျေးဟာကျေးပါဘူးညမကိုနေတို့ဒီမီပိုင်းရှင်မှာစိတ်သားလေးတွေ့ရှိတယ်သူတို့နဲ့ဒီမျိုးကလာစိတ်ရင်းတော့ဒီမျိုးလေးရှာအရင်စိတ်တော့ကောင်းတော့စိတ်သားပြပါတယ်ပြတယ်ဟိုညီမလေးကကိုထက်တော်ငယ်တာပေါ့နော်ဒါပေမဲ့ဟိုငယ်တယ်ဆိုမဲ့သူရင်းကြက်ကြက်နဲ့ကိုနေတို့ပေါ်လဲသူ supporting အပြည့်ပေးနိုင်တယ်ပြီးတော့သူအိမ်တော်ရင်းအိမ်တော်မှုလည်းနိုင်မဲ့ပုံစံမျိုးပါဟုတ်ကိုနေတို့နဲ့သူသူ့ကိုသဘောမတူဘူးပဲပရိသတ်တွေကိုလည်းပဲသူမေတ္တာနဲ့ဖြည့်ရှင်းတယ်အဲ့မြစ်တာနေဖြစ်ရှင်းတာကောင်းဆုံးပဲလေအဲ့နော်အဲ့လိုကောင်းပါလားစိတ်ထားလေးကောင်းတယ်ပေါ့နော်သူအဓိကဒီဘက်ခေကြီးမှာအဓိကလူကိုပေါင်းတာတည်းစိတ်ကိုပေါင်းဖို့ကခက်ဒီခဲရင်းတယ်လေဆိုတော့ဒီလိုမျိုးဂျူးလည်းပဲဝမ်းသာပါတယ်ဘာလို့ဆိုတော့ဒီလိုမျိုးတကယ်စိတ်ထားကောင်းတဲ့သူတွေနဲ့တွေ့ကြုံပတ်သက်ခွင့်ရတာပေါ့နော်ဟုတ်ကျောင်းပြိုင်းနေတော့ဒါဆက်ပြေးပါအောင်ဟုတ်ဟုတ်ဘယ်နဲ့မချက်တော့ကိုနေတိုးနဲ့လည်းအဲ့အိမ်ရပေါ့နော်အိမ်ရရုပ်ရှင်ကားကြီးဖြစ်သွားပြီအိမ်လည်းရိုက်ထားတယ်အဲ့အပြင်နောက်ဇလန်းတွဲကြီးတစ်ခုမှလည်းပဲမအဓိကနေရပါဖို့ရှိတယ်ပေါ့နော်အဲ့အဲ့ဒါကြီးလည်းပဲလာအောင်ပဲပေါ့နော်သုံးလပိုင်းမှလည်းတကားရှိမယ်အဲ့တော့ကျွန်တော်အမှုပညာရောကျွန်တော်ဘာသာရေးလမ်းကြောင်းရောအဲကျွန်တော်ပြင်းစရာလမ်းကြောင်းရောကျွန်တော်မြန်မာရောက်နေတဲ့အလုပ်တွေရောအားလုံးအားပေးပြကြပါစီးပွားရေးလမ်းကြောင်းရောအကုန်ပေါ့နော်အဲလမ်းကြောင်းတိုင်းကိုတော့ဖြန့်ကျက်ထားပါတယ်အဲဆိုအားလုံးအားပေးကြပါအားလုံးပဲကိုယ်စိတ်နှပါချမ်းသာချမ်းသာစွာဖြင့်အခက်အခဲတိုင်းကိုစိတ်အေးအေးဆေးဆေးနဲ့ဖြေရှင်းသွားနိုင်ကြပါစေအော်ဂျူကလည်းအခုအဲဂျူကကျတော့အနုပညာဆိုတာထက်ဟိုပေါ့စီးပွားရေးဘက်ကိုလုံးပန်းနေတာပိုများတယ်ဆိုတော့အဂျူရဲ့အခုဒီကိုယ့်ရဲ့ customer တွေကိုယ့်ရဲ့ပရိသတ်တွေအတွက်ကိုရည်ရွယ်ပြီးတော့အဖွင့်ထားတဲ့ဒီ live site မိုင်းလွန်ဆိုင်လေးရောနောက်ဒီပိုးတဲ့ချီတဲ့အတိုင်းလေးရောပေါ့နော်အဲအဲ့ဒါလေးရောနောက်ပြီးတော့ဒီ cosmetic head to toe ပေါ့ cosmetic branded collection ဆိုင်လေးရောအဆိုင်လေးကိုပဲကိုယ့်ရဲ့ပရိသတ်တွေအတွက်ကိုယ့်ရဲ့ customer တွေတကယ်ရည်ရွယ်ပြီးဖွင့်ထားတဲ့အကြောင်းမလို့လာပြီးတော့အပိတ်လို့လည်းရပါတယ်လို့ဈေးတွေလည်းအများကြီးရှော့ပေးပါမယ်လက်ဆောင်တွေလည်းပေးပါမယ်အဲ့လုံမတိတတိယတက်မှာ
ไอ้ตติยาดามาမြန်မာကော်နာလည်းရှိမယ်ရေမွေးကော်နာလည်းရှိမယ်အဲ့မြန်မာကော်နာနဲ့ရေမွေးကော်နာကိုကျွန်တော်ကဦးစီးရပါသူမဟုတ်ပါဘူးအဲ့တော့ကျွန်တော်ကော်နာဖြစ်တဲ့ရေမွေးကော်နာနဲ့မြန်မာကော်နာကိုလည်းလာခဲ့ပါရေမွေးတွေစမ်းကျင်နေဆိုတော့ကျွန်တော်ကအကုန်ပေးစမ်းပါကျွန်တော် laboratory ပါလောက်ထားပြီးတော့ကိုယ့်အကူပါရေမွေးဆက်တက်အောင်ကျွန်တော်အဲ့လိုမျိုးလုပ်ပါပါနော်ဟုတ်အဲ့တော့ကျွန်တော်ရေမွေးရောင်းရင်လည်းလာပေးကြပါဟုတ်အားလုံးပဲကျေးဇူးပါစေချမ်းသာပါစေလို့ဟုတ်ဆုတောင်းပေးပါတယ်